အားလုံးမင်္ဂလာပါအခုလာမယ့်17ရက်နေ့ရမ်းပေါ့နော်ကျွန်တော်လမ်ဖုန်းနဲ့ဘူရီယံနဲ့ကစားမယ်ပေါ့နော်ကစားရခြင်းရရင်ကွင်းထဲတိလာရောက်အားပေးဖို့ဖိတ်ခေါ်ရင်ပါတယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်လက်ရွေးစင်အတင်းကောင်းဆောင်မမောင်လင်ရဲ့ပွဲစဉ်တွေကိုပြန်လည်မြင်တွေ့ရတော့မှာပါဟုတ်ပါတယ် Tiny One ဒုတိယရာသီဘက်ကတော့ပြန်လည်စတင်ပြီဖြစ်ပါတယ်မမောင်လင်ရဲ့လမ်ဖုန်းဝါရီယာအတင်းဟာလာမယ့်တနင်္ဂနွေနေ့မှာဘူရီယံ United အတင်းနဲ့ရှင်ပြိုင်သွားရမှာပါဘူရီယန် United အသင်းဟာအဆင့်နှစ်နေရာမှာရပ်တည်နေတဲ့အင်အားကြီးအသင်းတစ်သင်းဖြစ်တဲ့အပြင်ယာတီတခြားရှုံးပွဲတစ်ပွဲသာရှိထားသေးရတယ်ဖြစ်ပါတယ်။ယာတီစောပိုင်းပွဲစဉ်တွေမှာဂျာလက်ဆိုးရွားနေခဲ့တဲ့လန်ဖုန်းအသင်းကတော့ပထမယာတီဘက်မပြီးဆုံးခင်မှာခြေစွမ်းပိုင်းပြန်လည်တည်ငြိမ်လာတဲ့အပြင်နောက်ဆုံးကစားခဲ့တဲ့ Tiny One ပွဲစဉ်9ပွဲမှာလည်းရှုံးပွဲမရှိထားတာဖြစ်ပါတယ်။ဒီပွဲစဉ်မှာတော့လန်ဖူးအသင်းအနေနဲ့ယာဒီတလျှောက်ပေးဖို့71ဂိုးသာရှိထားတဲ့ဘူရီယန် United အသင်းရဲ့ခံစစ်ကိုရင်ဆိုင်ရမှာဖြစ်ပြီးပြီးခဲ့တဲ့2023ခုနှစ်ဩဂုတ်လတုန်းကရှင်နိုင်ခဲ့တဲ့ပထမအကြိမ်ပွဲစဉ်မှာတော့ဘူရီယန် United အသင်းကို3ဂိုးပြတ်နဲ့ရှုံးနိမ့်ထားခဲ့တာဖြစ်ပါတယ်။ဒီပွဲစဉ်ဟာလန်ဖူးအသင်းရဲ့အိမ်ဝင်ပွဲစဉ်ဖြစ်ပေမဲ့ကျွန်တော်တဦးတည်းကတော့ဒီနှစ်ယာဒီဇယားထိန်နဲ့ရပ်တည်နေတဲ့အပြင်2022-23ယာဒီမှာချန်ပီယံဖြစ်ခဲ့တဲ့ဘူရီယန်အသင်းကပဲတကူးတာနဲ့နိုင်ရသွားလိမ့်မယ်လို့ခန့်မှန်းချင်ပါတယ်ခင်ဗျာ။